ခင်မြန်တို့အပ်တဲ့အရာတွေပုဂ္ဂိုလ်တ attva တွေနဲ့မဆုံပါစေနဲ့မုန်းစရာပုဂ္ဂိုလ်တွေနဲ့လည်းဘယ်တော့မှပုဂ္ဂိုလ်တ attva တွေနဲ့လည်းဘယ်တော့မှမဆုံပါစေနဲ့သင်္ခါရတရားတွေနဲ့လည်းဘယ်တော့မှမဆုံပါစေနဲ့ဘာဖြစ်လို့လဲချစ်ခင်နေတဲ့နှစ်သက်မြန်နိုးနေတဲ့တ attva သင်္ခါရတွေကိုမမြင်ရဘူးဆိုရင်စိတ်ဆင်းရဲတယ်မုန်းတီးစရာကောင်းတဲ့တ attva သင်္ခါရတွေနဲ့စုံစည်းနေရလို့ရှင်လည်းဆင်းရဲတာတူတူပဲမုန်းတဲ့လူတွေ့နေရတာနဲ့ချစ်ခင်တဲ့လူမတွေ့ရတာဟာဒုက္ခဖြစ်တာချင်းမတူဘူးလားတူတာကြောင့်မို့လို့ဒါဖြင့်ချစ်တာလည်းမကောင်းမုန်းတာလည်းမကောင်းဒီလိုဆိုလို့တယ်ပေါ့နော်နောက်ဆုံးကြတော့မြတ်စွာဘုရားချစ်ခင်မှုမြတ်နိုးမှုဆိုတဲ့တဏှာရာဂတွေမဖြစ်စေသင့်ဘူးတဲ့